Okay, alo me minglawa chino dini phobya makado chino do pet image pyatana le no di pet image pyatana sura the chino ro PCI CN32 3 pyatana mo dika a phit 3 pyatana mo di dynamic link library pyatana le no di kaung ka dynamic link library pyatana ka chino ro pet image ne la do system error application error lo le di 3 pyatana ri ga la that de pya no adi do chino ro di phit shin ni ka do atutu be no di pet image pyatana be phit chino ro system error phit application error phit no phit shin na atutu be aku chino tu nyun ja ya dan chino twa lai me no application data ko twa lai me tu ka wa chino do di hidden file นี่ ဖြစ်တဲ့အတွက်ကျွန်တော်အရှက်ရကနှုန်းနဲ့ရိုက်ထည့်ရတယ်เนาะ okay ပြီးရောက်သွားပြီဆို ROMI ကိုရောက်သွားပြီเนาะသူပြရတဲ့ ROMI ရောက်သွားပြီ net file เนาะကျွန်တော် net file ကိုရှာမယ်เนาะ ROMI ရောက်သွားတွေ့လာမသိဘူးเนาะ okay အဲ့ဒီတော့ကျွန်တော်တို့ net ကိုရှာမယ်အဲ့တော့ alphabet နဲ့စီထားတာ okay net ကိုတွေ့ပြီ okay net ကိုတွေ့ပြီဆိုတော့ PCI ကိုရှာမယ်เนาะဒီမှာ PCI เนาะ alphabet နဲ့စီထား PCI တွေ့ပြီဆိုတော့ကျွန်တော်က Chrome ကနေသူ့ရဲ့ PCI ကိုကျွန်တော်တို့က Drive file ကို download ဆွဲမယ်เนาะ okay ဒီ Drive file ကို download ဆွဲမယ်ဒီ PCI CN32 Drive file လေးเนาะ okay ဒါ Drive file သူ Drive website ပါเนาะရှိပါ official website ရှိပါတယ်เนาะဒီ Drive file PCI32.dll file เนาะ okay เนาะသူရဲ့ official website ပဲသူ official တော့မဟုတ်ဘူး Drive file နေเนาะတင်ထားတဲ့ site ပေါ့เนาะ okay အဲ့ဒီ site မှာကျွန်တော်သွားဆက်မှာဖြစ်တယ်okay Chrome မှာကျွန်တော်တို့ဒီ Drive file ရလိုက်မယ်เนาะဒီက PCI sorry PCI CN32 အောက်မှာတွေ့เนาะဒီတောင်းတော့ okay အဲ့တော့ဒီဆွဲပြီးပြီဆိုရင်ကျွန်တော်တို့ကဒီ ARIA file လေးကို zip ဖြည့်လိုက်เนาะ extract here နဲ့ပဲကျွန်တော်ဖြည့်လိုက်တယ် okay ထွက်လာပြီဆိုတော့ okay အဲ့တော့အောက်မှာပဲရှိမယ်เนาะကျွန်တော်ဒီမှာ okay ဒါဆိုတွေ့ okay ဒီမှာ Drive file လေးအသိရပြီเนาะဒီမှာအဲ့တော့သူ့ကို copy ကူးလိုက်မယ်ကျွန်တော် okay copy ကူးလိုက်ပြီးတော့ကျွန်တော်ကဒီသူ့ခုနကကျွန်တော်တို့တွားခဲ့တဲ့ file เนาะ net folder တွေကိုပြန်တွားလိုက်တယ်เนาะကျွန်တော် net folder တွေကိုတွားလိုက်ပြီးတော့ကျွန်တော်တို့ကဒီ copy နဲ့ paste လုပ်လိုက်ရမှာเนาะ paste လုပ်လိုက်ရမှာဖြစ်ပါတယ်เนาะ paste ချလိုက်မယ် okay paste ချလိုက်ပြီဆိုရင်ဒီ replace line replace ပေါ့ okay ပြီးပြီเนาะဒါဆိုရင်ကျွန်တော်ဒီပြဿနာလေးကပြည်လဲသွားဖြစ်တယ်เนาะokay ကျွန်တော်ဒါဆက်ကိုတော့ restart ပြန်ဖို့လိုတယ်เนาะဒါအကုန်လုံးပိတ်ပြီးနောက်ပိုင်းမှာ okay เนาะဆက်ကို restart ပြန်မယ် okay ဆက်ကို restart ပြန်ဖို့အတွက်လိုရယ်เนาะ okay အဲ့ဆိုရင်ဒီပြဿနာကပြည်လဲသွားဖြစ်ပါတယ်ခင်ဗျာเนาะအားလုံးကျေးဇူးတင်ပါတယ်